အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖျားသခင်ဤအမှုတော်ဖျားသခင်ဤစိတ်သဘောထားနှင့်ဖျားသခင်ကိုယ်တော်တိုင်သုံးကိုယေရှုသည်ထူးဆန်းအံ့ဖွယ်များကိုပြုလုပ်၏တစ်ယေရှုသည်လူ9000ကိုအစာကျွေးမွေး၏ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး6အခန်းငယ်8မှ73ရှိမုန်ပေတရုညီအန်ဒရေအမည်ရှိသောတပည့်တော်ကမူယောမုန်9လုံးနှင့်ငါးကလေး2ကောင်ပါသောသူငယ်တစ်ယောက်ရှိပါ၏သို့တော်လည်းဤမျှလောက်များစွာသောသူတို့သည်ရှိကြသည်ဖြစ်၍ထိုမုန်နှင့်ငါး2ကောင်တို့ကိုအဘယ်ပြောစရာရှိပါသနည်းဟုလျှောက်၏ယေရှုကလည်းလူများတို့ကိုလျောင်းကြစေဟုမိန့်တော်မူ၏ထိုရက်၌မြက်ပင်ထူပြောလျက်ရှိသည်ဖြစ်၍ရေတွက်အားဖြင့်9000မြလောက်သောလူတို့သည်လျောင်းကြ၏ယေရှုသည်မုန့်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှတပည့်တော်တို့အားဝေငှတော်မူ၍တပည့်တော်တို့သည်လျောင်းသောသူတို့အားဝေငှပြန်၏ထိုနည်းတူငါး2ကောင်ကိုလူများလိုချင်သမျှဝေငှကြ၏ထိုသူတို့သည်ဝါကြပြီးမှကိုယ်တော်ကဘာမျှမပြောက်စေခြင်းကကျွင်းကြံသောအကျိုးပဲတို့ကိုကောက်သိမ်းကြလော့ဟုတပည့်တော်တို့အားမိန့်တော်မူသည်ဖြစ်၍စားသောသူတို့၌ကျွင်းကြံသောမူယောမုန်9လုံး၏အကျိုးအပဲ့တို့ကိုကောက်သိမ်း၍12တောင်းအပြည့်ရကြ၏နှင့်လာဇရု၏သေခြင်းမှရှင်ပြန်ထမြောက်ခြင်းကဖျားသခင်ကိုဖုံးထင်ရှားစေ၏ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7အခန်းငယ်43မှ44လာဇရုထွက်၍လာလောဟုကြီးစွာသောအသံနှင့်ဟစ်ခေါ်တော်မူ၏ထိုအခါသေလွန်သောသူသည်မိမိခြေလက်၌ပစိုးနံငယ်နှင့်ရစ်ပတ်လျက်မျက်နာကိုလည်းဘဝနှင့်စီးလျက်ထွက်လာ၏ယေရှုကလည်းသူ့ကိုဖြီ၍လွှတ်ကြလော့ဟုမိန့်တော်မူ၏သခင်ယေရှုလှုပ်ဆောင်ခဲ့သောထူးဆန်းအံ့ဖွယ်တို့ထဲမှဤနှစ်ခုကိုပင်ရွေးထား၏အဘဲကြောင့်ဆိုသောဤနေရာမှာငါပြောလိုသောအကြောင်းအရာကိုထုတ်ဖော်ပြသရန်လုံလောက်သောအတွက်ဖြစ်သည်ဤအံ့ဖွယ်နှစ်ခုကအတော်ပင်အံ့ဩဖို့ကောင်းသည်၎င်းတို့ကကျေးဇူးတော်ခင်မှာသခင်ယေရှု၏အံ့ဩဖွယ်တို့ကိုအလွန်ပင်ကိုးစားပြုသည်ပထမဆုံးပထမစာပိုက်ကိုအရင်ကြည့်ကြစို့ယေရှုကလူ9000ကိုကျွေးမွေးသည်မုန်9လုံးနှင့်ငါး2ကောင်ဆိုသည်မှာညီကဲ့သို့အယူဆမျိုးနီမုန်9လုံးနှင့်ငါး2ကောင်ကပုံမှန်ဆိုလျှင်လူဘယ်နှယောက်အတွက်လုံလောက်သနည်းပုံမှန်လူတစ်ယောက်စားသောအပေါ်မှာခြေခံပြီးသင်တို့တိုင်းတာကြည့်လျှင်လူ2ယောက်စာအတွက်ပင်လုံလောက်ပါလိမ့်မည်၎င်းကမုန်9လုံးနှင့်ငါး2ကောင်၏အခြေခံအကျဆုံးယူဆဖြစ်သည်သို့တော်လည်းမုန်9လုံးနှင့်ငါး2ကောင်ကိုလူဘယ်နှယောက်ကိုကျွေးသည်ဟုဤစာပိုက်မှာရေးထားသည်။ကျမ်းစာမှာဤကဲ့သို့မှတ်တမ်းတင်ထား၏ထိုရက်၌မြက်ပင်ထူပြောလျက်ရှိသည်ဖြစ်၍အရေအတွက်အားဖြင့်9000မြလောက်သောလူတို့သည်လျောင်းကြ၏မုန်9လုံးနှင့်ငါး2ကောင်နှင့်ရှင်ကြည့်လျင်လူ9000ကများသလောအရေအတွက်ကအလွန်များနေခြင်းကဘာအဓိပ္ပာယ်နည်းလူသားရှုထောင့်မှကြည့်လျင်မုန်9လုံးနှင့်ငါး2ကောင်ကိုလူ9000ခွဲဝေရန်မဖြစ်နိုင်ပေအဘဲကြောင့်ဆိုသောသူတို့၏ကွာခြားချက်ကအလွန်များသည်လူတိုင်းကခက်သေးသေးတကိုက်သာကိုက်လျင်ပင်လူ9000အတွက်လောက်မည်မဟုတ်ချေသို့တော်လည်းဤနေရာမှာသခင်ယေရှုကအံ့ဖွယ်တစ်ခုကိုလှုပ်ဆောင်ခဲ့သည်သူသည်လူ9000ကိုဗိုက်ပြေအောင်စားရယုံမကအပိုပါထွက်အောင်လုပ်ခဲ့သည်ကျမ်းစာမှာဤကဲ့သို့ဖော်ပြသည်ထိုသူတို့သည်ဝါကြပြီးမှ
ကိုတော်ကဘာမှမပြောက်စေခြင်းကကျွင်းကြံသောအကျိုးပဲတို့ကိုကောက်သိမ်းကြလောဟုတပည့်တော်တို့အားမိန့်တော်မူသည်ဖြစ်၍စားသောသူတို့၌ကြံကျွင်းသောမူရောမုံငါးလုံး၏အကျိုးပဲတို့ကိုကောက်သိမ်း၍12တောင်းအပြည့်ရကြ၏ဤအံ့ဩဖွယ်ရာစမ်းကြယ်မှုသည်လူတို့ကိုသခင်ယေရှု၏ဝိသေသလက္ခဏာနှင့်အဆင့်အတန်းကိုမြင်စေပြီးဖျားသခင်အတွက်မဖြစ်နိုင်ဘူးဆိုတာဘာမှမရှိဟုဆိုသည်ကိုလည်းမြင်စေခဲ့သည်ဖျားသခင်၏အဆုံးအစမရှိသောဖုံးတကိုးကိုသူတို့မြင်ခဲ့သည်မုံငါးလုံးနှင့်ငါးနှကောင်ကလူ9000ကိုကျွေးရန်လုံလောက်ခဲ့သည်သို့တော်လည်းဘာစားစားမှမရှိခဲ့လျှင်ဖျားသခင်ကလူ9000ကိုကျွေးနိုင်ပါမည်လောကျွေးနိုင်သည်၎င်းသည်အံ့ဩစမ်းကြယ်သောအရာတစ်ခုဖြစ်၏ထို့ကြောင့်တေချာပေါက်လူတို့သည်ဤသည်ကိုညံ့မမိနိုင်ဘူးဟုခံစားခဲ့ရပြီးအလွန်အံ့ဩစရာကောင်းပြီးထူးခြားစမ်းကြယ်သည်ဟုခံစားခဲ့ရသည်သို့တော်လည်းဘုရားသခင်အတွက်ကဤကဲ့သို့အရာမျိုးကိုလှုပ်ဆောင်ခြင်းကဘာမျှမဟုတ်သေးပေ၎င်းကဘုရားသခင်အတွက်တာမန်ပင်ဖြစ်သောကြောင့်ဘာကြောင့်ဤတစ်ခုကိုပင်အတိတ်ပဲဖွင့်ရန်ယူသည်နီအဘဲကြောင့်ဆိုသောဤအံ့ဩဖွယ်နောက်မှာတည်ရှိသည်မှာလူသားမျိုးနွယ်ကတခါမျှမတွေ့ရှိသေးသောသခင်ယေရှု၏အလိုတော်ပါဝင်သည်ပထမဆုံးဤလူ9000ကမိကဲ့သို့လူမျိုးများဖြစ်သည်နီဆိုသည်ကိုနားလည်ရန်ကြိုးစားကြည့်ကြမည်သူတို့ကသခင်ယေရှု၏နောက်လိုက်တို့ဟုတ်သလောကျမ်းစာမှာသူတို့သည်သူ၏နောက်လိုက်တို့မဟုတ်ဘူးဆိုသည်ကိုငါတို့သိကြသည်သခင်ယေရှုမည်သူဆိုသည်ကိုသူတို့သိကြသလောလုံးဝမသိပေအ ਨੇ ဆုံးသူတို့ရှေ့မှာရပ်နေသောသူကခရစ်တော်ဆိုသည်ကိုသူတို့မသိခဲ့ပေသို့မဟုတ်တချို့ကသူ့နာမည်ကဘာဆိုသည်ကိုသိချင်သိလိမ့်မည်သူလုပ်ခဲ့သမျှတချို့ကိုသိမည်သို့မဟုတ်ကြားဘူးလိမ့်မည်သူတို့ကသတင်းများ၌ကြားရသောသခင်ယေရှုအကြောင်းကိုသိလိုယုံလောက်ပင်ရှိသည်သို့တော်လည်းသူတို့ကသူ့နောက်ကိုလိုက်သည်ဟုသင်တို့သေချာပေါက်မပြောနိုင်ပေသူ့ကိုနားလည်ရန်ဆိုသည်မှာပို၍ပင်မဖြစ်နိုင်ပေသခင်ယေရှုကဤလူ9000ကိုမြင်သောအခါသူတို့သည်စာလောင်ပြီးသူတို့ဗိုက်ပြအောင်စားရန်ပင်စဉ်းစားနိုင်ကြသည်ဤအကြောင်းအရာကြောင့်သခင်ယေရှုသည်သူတို့၏ဆန္ဒကိုဖြည့်ဆည်းခဲ့သည်သူတို့၏ဆန္ဒကိုဖြည့်ဆည်းသောအခါသူ့နှလုံးသားထဲ၌ညီသည်တို့ရှိနေခဲ့သည်။ဗိုက်ပြေသွားအောင်သာစားခြင်းနေသောဤလူတို့အပေါ်သူ့သဘောထားကညီခဲ့သူနီ။ဤအချိန်မှာသခင်ယေရှု၏အတွေးတို့နှင့်သူ့သဘောထားကဖျားသခင်၏စိတ်သဘောထားနှင့်အနှစ်သာရတို့နှင့်သက်ဆိုင်သည်။အစားအစာလုံလုံလောက်လောက်စားရန်သာဖြစ်နေသောဘိုက်ဟာလာဟင်းလင်းနှင့်ဤလူ9000ကိုရင်ဆိုင်ရသောအခါသူနှင့်ပတ်သက်ပြီးတိလိုစိတ်တို့မျောလင့်ချက်တို့ပြည့်နေသောဤလူတို့ကိုရင်ဆိုင်ရသောအခါသခင်ယေရှုသည်သူတို့ကိုကျေးဇူးတော်ချပေးသနာရန်ဤအံ့ဩဖွယ်ရာကိုအသုံးချရန်သာစဉ်းစားခဲ့သည်သို့တော်လည်းသူတို့ကိုသူဤနောက်လိုက်တို့ဖြစ်လာရန်သူမမျှော်လင့်ခဲ့ပေသူတို့သည်ပျော်ခြင်း၍တသက်ဖြစ်ပြီးဗိုက်ပြေအောင်စားခြင်း၍တသက်ပင်ဆိုသည်ကိုသူသိသောအတွက်ဖြစ်သည်ထို့ကြောင့်သူ့မှာရှိသမျှနှင့်အကောင်းဆုံးလုပ်ခဲ့ပြီးလူ9000ကိုကျွေးရန်မုံ9လုံးနှင့်9နှကောင်ကိုအသုံးပြုခဲ့သည်ဖြေပြော်မှုကိုနှစ်သက်သောလူတို့အံ့ဩဖွယ်ရာတို့ကိုကြည်လိုသောသူတို့၏မျက်လုံးကိုသူဖွင့်ခဲ့ပြီးလူစားတိခံယူထားသောဘုရားသခင်ပြီးမြောက်အောင်လုပ်နိုင်သောအရာတို့ကိုသူတို့၏မျက်လုံးနှင့်တက်အပ်မြင်ခဲ့ရသည်သခင်ယေရှုကသူတို့၏တိလိုစိတ်ကိုဖြည့်ဆည်းရန်တိတာမြင်သာသောအရာတစ်ခုကိုအသုံးပြုခဲ့တော်လဲဤလူ9000ကအစာကောင်းကောင်းစားလိုခြင်းတသက်ပင်ဆိုသည်ကိုသူ့နှလုံးသားထဲ၌သူသိနေခဲ့သည်ထို့ကြောင့်သူဘာမှမပြောခဲ့ပေသို့မဟုတ်သူတို့ကိုဘာမှတရားမဟောခဲ့ပေဤအံ့ဩဖွယ်ရာကိုသာသူတို့ကိုမြင်စေခဲ့သည်သူ့နောက်ကိုအမှန်တကယ်လိုက်သောသူ၏တပည့်တော်တို့ကိုသူဆက်ဆံတဲ့ကဲ့သို့ဤလူတို့ကို
လုံးဝဆက်ဆံ၍မရပေ။သို့တော်လည်းဖျားသခင်နှလုံးသားမှာဖန်ဆင်းခံအလုံးကသူ၏စီးမြင်အောက်မှာဖြစ်ပြီးလိုအပ်သောအခါဖျားသခင်၏ကျေးဇူးတော်ကိုခံစားရစေရန်သူ့မြင်ကွင်းမှာရှိသောဖန်ဆင်းခံအလုံးကိုသူခွင့်ပြုမည်ဖြစ်သည်။ဤလူတို့ကသူမည်သူဆိုသည်ကိုမသိတော့လဲသို့မဟုတ်သူ့ကိုနားမလည်တော့လဲသို့မဟုတ်သူ့ကိုမြည်ကဲ့သို့တီးတန့်အမြင်တစ်ခုမျှမရှိတော့လဲသို့မဟုတ်မုန်းနို့နှင့်ငါးကိုသူတို့စားပြီးသည့်တိုင်သူ့ကိုကျေးဇူးတင်ခြင်းမရှိတော့လဲ၎င်းကဖျားသခင်အရေးစိုက်သောအရာမဟုတ်ပေဖျားသခင်၏ကျေးဇူးတော်ကိုခံစားရရန်ဤလူတို့ကိုအလွန်ကောင်းသောအခွင့်အလမ်းတစ်ခုကိုသူပေးခဲ့သည်ဖျားသခင်ကသူလှုပ်သောအရာတို့မှာစီးရှိပြီးမယုံကြည်သူတို့ကိုကြည့်ရှုခြင်းသို့မဟုတ်ကာကွယ်ခြင်းမပြုလုပ်ပေအထူးသဖြင့်သူ၏ကျေးဇူးတော်ကိုခံစားရရန်သူတို့ကိုအခွင့်မပေးဘူးဟုလူတချို့တို့ကပြောကြသည်အမှန်တကယ်ပင်ဤကဲ့သို့လောဖျားသခင်၏အမြင်မှာသူကိုယ်တိုင်ဖန်ဆင်းခဲ့သောသက်ရှိဖန်ဆင်းခံတို့ဖြစ်နေသည်၍သူတို့ကိုစီမံပြီးဂရုစိုက်ပါလိမ့်မည်သူတို့ကိုကြွေးမွေးလိမ့်မည်သူတို့အတွက်စီစဉ်လိမ့်မည်သူတို့ကိုမတူညီသောနည်းလမ်းတို့နှင့်အုပ်ချုပ်လိမ့်မည်၎င်းတို့ကအရာအလုံးအပေါ်မှာဘုရားသခင်အတွေးများနှင့်စိတ်သဘောထားဖြစ်သည်မုံငါးလုံးနှင့်ငါးနှကောင်ကိုစားခဲ့သောလူ9000သည်သခင်ယေရှုနောက်ကိုလိုက်ရန်မစီစဉ်ခဲ့တော့လဲသခင်ယေရှုသည်သူတို့ကိုမတင်းကျပ်ခဲ့ပေသူတို့ဘိုက်ပြေအောင်စားပြီးသည်နှင့်သခင်ယေရှုဘာလုပ်ခဲ့သည်ဆိုသည်ကိုသင်သိသလောသူတို့ကိုတခုခုတရားဟောခဲ့သလောဤသည်ကိုလုပ်ပြီးနောက်သူဘယ်ကိုသွားသနည်းသခင်ယေရှုကသူတို့ကိုတခုခုပြောသည်ဟုကျမ်းစာ၌မှတ်တမ်းတင်မထားပေသူ၏အံ့ဩဖွယ်ပြီးမြောက်သွားသောအခါသူတိတ်တဆိတ်ထွက်ခွာသွားသည်သို့ဆိုလျှင်ဤလူတို့အတွက်တတ်မှတ်ချက်တို့သူပြုလုပ်ခဲ့သလောမုန်းတီးခြင်းတစ်ခုခုရှိသလော၎င်းတို့တစ်ခုမျှမရှိပေသူ့နောက်ကိုမလိုက်သူတို့ကိုသူအာယုံမဆိုင်လူတော်ခြင်းတသက်ပင်ဖြစ်သည်တဖန်ဤအချိန်မှာသူ့နှလုံးသားသည်နာကျင်နေသည်အဘဲကြောင့်ဆိုသောပျက်စီးနေသောလူသားမျိုးနွယ်ကိုသူမြင်ပြီးပြီသူ့ပေါ်လူသား၏ညှင်းပယ်မှုကိုသူခံစားခဲ့ရပြီးပြီဤလူတို့ကိုသူမြင်သောအခါသို့မဟုတ်သူတို့နှင့်အတူရှိနေသောအချိန်မှာလူသား၏တုံးအားမှုနှင့်အတိမဲ့မှုတို့ကသူ့ကိုအလွန်ကိုဝမ်းနည်းစေပြီးသူ့နှလုံးသားကိုနာကျင်စေသည်ထို့ကြောင့်ဤလူတို့ကိုတတ်နိုင်သမျှအမြန်ဆုံးပင်ထားခဲ့လိုသည်သခင်ကသူ့နှလုံးသားထဲ၌သူတို့အတွက်ဘာသတ်မှတ်ချက်မျှမရှိခဲ့ပေသူတို့ကိုသူအာယုံမဆိုင်လိုခဲ့ပေထူးသဖြင့်သူတို့အပေါ်မှာသူ၏စွမ်းရင်ကိုသုံးမချလိုပေသူတို့ကသူ့နောက်ကိုမလိုက်နိုင်ဘူးဆိုသည်ကိုသူသိခဲ့သည်ဤကဲ့သို့ဖြစ်နေတော့လဲသူတို့အပေါ်၌ထားသောသူ့သဘောထားကအလွန်ရှင်းလင်းနေပါသေးသည်သူတို့ကိုသူကကျေးဇူးတော်ချပေးသနာရန်ကျင်နာစွာဆက်ဆံခြင်းကိုတသက်ဖြစ်သည်၎င်းကသူ့အုပ်စိုးမှုအောက်မှာရှိသောဟန်စင်းခံတိုင်းပေါ်ဘုရားသခင်၏သဘောထားဖြစ်သည်ဟန်စင်းခံတိုင်းအတွက်သူတို့ကိုကျင်ကျင်နာနာဆက်ဆံသည်ထောက်ပံ့သည်ပြုစုဆောင်ရှောက်သည်သခင်ယေရှုကလူစားတိခံယူထားသောဘုရားသခင်ဖြစ်ခြင်းကြောင့်သူသည်ဘုရားသခင်ကိုယ်တိုင်အနှစ်သာရကိုအလွန်ပင်သဘာဝကျစွာဖြင့်ဖွင့်ပြပြီးဤလူတို့ကိုကျင်ကျင်နာနာနှင့်ဆက်ဆံခဲ့သည်သူတို့ကိုတနာကျင်နာသောနှလုံးသားနှင့်တီးခံခြင်းနှင့်ကျင်ကျင်နာနာဆက်ဆံခဲ့သည်သခင်ယေရှုကိုဤလူတို့ကမြည်ကဲ့သို့ပင်မြင်ပါစေမြည်ကဲ့သို့သောရလဒ်တို့ပင်ရလာပါစေဖန်ဆင်းခြင်းအလုံး၏အရှင်သခင်အဖြစ်သူ၏နေရာကိုအခြေခံပြီးဖန်ဆင်းခံတိုင်းကိုဆက်ဆံခြင်းတသက်ပင်ဖြစ်သည်သူဖွင့်ပြသောအရာကချွင်းချက်မရှိဘ
ရားသခင်၏စိတ်သဘောထားနှင့်သူ၏အရာအလုံးနှင့်ဖြစ်ခြင်းဖြစ်သည်ထို့ကြောင့်သခင်ယေရှုကတိတ်တဆိတ်နှင့်တစ်ခုခုလုပ်ခဲ့သည်ထို့နောက်တိတ်တဆိတ်နှင့်ထွက်ခွာသွားခဲ့သည်၎င်းကဘုရားသခင်၏စိတ်သဘောထား၏မည်သည့်လက္ခဏာသွင်းပြနီ၎င်းကဘုရားသခင်၏ချစ်ခင်ကျင်နာခြင်းဟုသင်တို့ဆိုနိုင်သလောဘုရားသခင်ကတကူကောင်းမဆန်ဘူးဟုသင်ဆိုနိုင်မည်လောတာမန်လူတစ်ယောက်ကဤသည်ကိုလုပ်နိုင်သလောလုံးဝမလုပ်နိုင်ပေတကယ်အနှစ်သာရမှာမုံငါးလုံးနှင့်ငါးနှစ်ကောင်နှင့်သခင်ယေရှုကြွေးခဲ့သောဤလူ9000ကမြည်သူတို့နီသူတို့သည်သခင်ယေရှုနှင့်ကန့်ညီသောလူတို့ဟုသင်တို့ဆိုနိုင်သလောသူတို့အားလုံးကဘုရားသခင်ကိုစန့်ကျင်သူတို့ဟုဆိုနိုင်သလောသူတို့သည်သခင်နှင့်ကိုက်ညီမှုမရှိဘူးဟုသေချာပေါက်ပြောနိုင်၏တဖန်သူတို့၏အနှစ်သာရသည်ဘုရားသခင်ကိုလုံးဝစန့်ကျင်သည်သို့တော်လည်းဘုရားသခင်ကသူတို့ကိုမိခဲ့သို့ဆက်ဆံခဲ့သည်ဘုရားသခင်ပေါ်လူတို့၏ရန်လိုမှုကိုထိန်းရန်နီးလန်းတစ်ခုကိုသူအသုံးပြုခဲ့သည်ထိုနီးလန်းကိုကျင်နာခြင်းဟုခေါ်သည်၎င်းသည်သခင်ယေရှုကသူတို့ကိုအပြစ်သားတို့ဖြစ်မြင်တော်လဲမြည်ကဲ့သို့ပင်ဖြစ်ဖြစ်ဘုရားသခင်၏အမြင်မှာသူတို့သည်သူ၏ဖန်ဆင်းခြင်းတို့ပင်ဖြစ်သည်ထို့ကြောင့်ဤအပြစ်သားတို့ကိုကျင်ကျင်နာနာနှင့်သူဆက်ဆံစေပင်ဖြစ်သည်၎င်းသည်ဘုရားသခင်၏သီးခံခြင်းဖြစ်ပြီးဤသီးခံခြင်းကဘုရားသခင်ကိုယ်တော်တိုင်၏ဝိသေသလက္ခဏာနှင့်အနှစ်သာရအားဖြင့်သတ်မှတ်သည်ထို့ကြောင့်၎င်းသည်ဘုရားသခင်ကဖန်ဆင်းခဲ့သောမည်သည့်လူသားကမျှလုပ်နိုင်သောအရာမဟုတ်ပေဘုရားသခင်သာလျှင်လုပ်နိုင်၏သင်ကလူသားမျိုးနွယ်ပေါ်ဘုရားသခင်၏အတွေ့အကြုံနှင့်သဘောထားကိုအမှန်တကယ်အသိအမှတ်ပြုတန်ဖိုးထားနိုင်သောအခါသင်ကဘုရားသခင်၏စိတ်ခံစားမှုတို့ကိုအမှန်တကယ်နားလည်နိုင်ပြီးဖန်ဆင်းခံနိုင်ကိုအရေးစိုက်သောအခါဖန်ဆင်းရှင်ကဖန်ဆင်းခဲ့သောလူတို့တယောက်ချင်းစီတိုင်းပေါ်တက်ရောက်စေခဲ့သောချစ်ချင်းနှင့်လေးထားခြင်းကိုသင်နားလည်နိုင်ပါလိမ့်မည်ဤကဲ့သို့ဖြစ်သောအခါဘုရားသခင်ချစ်ခြင်းကိုဖော်ပြရန်စကားလုံးနှလုံးကိုသင်အသုံးပြုလိမ့်မည်ထိုစကားလုံးနှလုံးကမြည်သည်နီတချို့လူတို့ကတကူကောင်းမဆန်ခြင်းဟုပြောကြပြီးတချို့လူတို့ကပရာဟိတာဟုပြောကြသည်ဤနှစ်ခုထဲ၌ပရာဟိတာကဘုရားသခင်ချစ်ခြင်းကိုဖော်ပြရန်မသင့်တော်ဆုံးအရာဖြစ်သည်၎င်းကလူတစ်ယောက်၏ကျေပြန့်သောအတွေ့အကြုံနှင့်ခံစားချက်တို့ကိုဖော်ပြရန်လူတို့အသုံးပြုသောစကားလုံးတစ်လုံးဖြစ်သည်ဤစကားလုံးကိုငါအတော်ပင်ဆက်ဆုပ်ယွန်ရှာသည်အဘဲကြောင့်ဆိုသောအစီအစဉ်တကြမဟုတ်လက်လွတ်စပယ်မြည်သည့်စီးမြင်တစ်ခုမျှမပါဝင်ပဲအချို့သောသူတို့ကိုကူညီမှုပြုလုပ်ခြင်းကိုဆိုလိုသောအတွက်ဖြစ်သည်၎င်းကမိုင်မဲပြီးခေါင်းရှုပ်နေသောလူတို့၏အလွန်အမင်းစိတ်ခံစားမှုဆိုင်ရာဖော်ပြချက်တစ်ခုဖြစ်သည်ဤစကားလုံးကိုဘုရားသခင်ချစ်ခြင်းကိုဖော်ပြရန်အသုံးပြုသောအခါဘုရားသခင်ကိုစော်ကားသောကြရက်အနက်တေချာပေါက်ရှိနေသည်ဘုရားသခင်ချစ်ခြင်းမြတ်တာကိုပိုပြီးကိုက်ညီစွာဖော်ပြသောစကားလုံးနှလုံးငါမှရှိသည်ထိုစကားလုံးနှလုံးကမြည်သည်တို့နီပထမတစ်ခုကအလွန်ကြီးမားသည်ဤစကားလုံးကစိတ်အာရုံကိုအလွန်မနှိုးစွာပေးသလောဒုတိယကအလွန်ကျေပြန့်သည်ဘုရားသခင်ချစ်ခြင်းကိုငါဖော်ပြလေရှိသောဤစကားလုံးနှလုံးနောက်မှာတကယ်အဓိပ္ပာယ်တို့ရှိသည်ဓာတ်ရိုက်ယူလျင်အလွန်ကြီးမားသည်ဆိုခြင်းကအရာဝတ္ထုတစ်ခု၏ဒုတယ်သို့မဟုတ်စွမ်းအားကိုဖော်ပြသည်သို့တော်လည်းထိုအရာဝတ္ထုကညီမျှကြီးသည်ဆိုသည်မှာအရေးမကြီးပေ၎င်းသည်လူတို့ထိနိုင်မြင်နိုင်သောအရာဖြစ်သည်ဤအရာကတည်ရှိသောအတွက်ကြောင့်ဖြစ်သည်စိတ်ကူးသက်သက်အရာဝတ္ထုတစ်ခုမဟုတ်ပေရှင်ကြည့်သောအခါဤအရာကတ
တိကျပြီးလက်တွေ့ကြသည်ဟုလူတို့ကိုမြင်စေသည်သင်ကဤသည်ကိုမြေပြင်ညီမှကြည့်၍ဖြစ်စေသို့မဟုတ်သုံးဘက်မြင်ရှုထောင့်မှကြည့်၍ဖြစ်စေအရေးမကြီးပေသူ၏တည်ရှိမှုကိုစိတ်ကူးကြည့်ရန်မလိုအပ်ပေအဘဲကြောင့်ဆိုသောတကယ်တည်ရှိသောအရာဖြစ်သောကြောင့်ဖြစ်သည်ဘုရားသခင်၏ချစ်ခြင်းကိုဖော်ပြရန်အတွက်အလွန်ကြီးမားသည်ဆိုသည်ကိုအသုံးပြုခြင်းကသူ၏ချစ်ခြင်းကိုတိုင်းတာနေတကယ်သို့ခံစားရနိုင်သည်သို့တော်လည်း၎င်းသည်တိုင်းတာ၍မရနိုင်မှုဆိုသောခံစားချက်ကိုလည်းပေးသည်ဘုရားသခင်၏ချစ်ခြင်းကတိုင်းတာ၍ရနိုင်သည်ဟုငါပြောလိုသည်ဘဲကြောင့်ဆိုသောသူ၏ချစ်ခြင်းကတာမန်အမျိုးအစားတစ်ခုမဟုတ်တကယ်သို့ဒဏ္ဍာရီတွေကပေါက်ဖွာလာခြင်းလည်းမဟုတ်၍ပင်ဘုရားသခင်၏အုပ်ချုပ်မှုအောက်မှာအရာအလုံးဝေမျှသောအရာတစ်ခုဖြစ်သည်မတူညီသောအဆင့်တို့နှင့်မတူညီသောရှုထောင့်တို့မှာဖန်ဆင်းခံအလုံးခံစားကြရသောအရာဖြစ်သည်လူတို့ကဤသည်ကိုမမြင်နိုင်မထိနိုင်တော့လေဤချစ်ခြင်းကအရာအလုံးစီကိုအထောက်အပံ့နှင့်အသက်ကိုတည်ဆောင်ပေးပြီးသူတို့ဘဝမှာနည်းနည်းချင်းစီဖွင့်ပြသည်ဤအရာတို့သည်အရေးအတွက်များပြီးအချိန်တိုင်းသူတို့နှစ်သက်ခံစားကြသောဘုရားသခင်၏ချစ်ခြင်းမြတ်တာကိုသက်သေခံကြသည်ဘုရားသခင်၏ချစ်ခြင်းကတိုင်းတာ၍မရနိုင်ဘူးဟုပြောမည်အဘဲကြောင့်ဆိုသောအရာအလုံးကိုပံ့ပိုးပြီးပြုစုစောင့်ရှောက်သောဘုရားသခင်၏နက်နဲမှုကလူသားတို့နားလည်သဘောပေါက်ရန်အတွက်ခက်ခဲသောအရာတစ်ခုဖြစ်ပြီးအရာအလုံးအတွက်ဘုရားသခင်၏အတွေးများနှင့်အထူးသဖြင့်လူသားမျိုးနွယ်အတွက်အတွေးများသည်လည်းခက်ခဲသောအတွက်ကြောင့်ဖြစ်သည်ဆိုလိုသည်မှာလူသားမျိုးနွယ်အတွက်ဖန်ဆင်းရှင်သွန်လောင်းခဲ့ရသောသွေးနှင့်မျက်ရည်တို့ကိုမြည်သူမျှမသိပေသူကိုယ်တိုင်လက်တို့နှင့်ဖန်ဆင်းခဲ့သောလူသားမျိုးနွယ်အတွက်ဖန်ဆင်းရှင်၏ချစ်ခြင်း၏နှက်ရှိုင်းမှုသို့မဟုတ်ဝင်တော့ဝင်ပိုးကိုမြည်သူမျှသဘောမပေါက်နိုင်မြည်သူမျှနားမလည်နိုင်ပေဘုရားသခင်၏ချစ်ခြင်းကိုအလွန်ကြီးမားသည်ဟုဖော်ပြခြင်းကသူ၏အကျယ်ဝန်းနှင့်သူဖြစ်တည်မှု၏တမန်တရားကိုလူတို့အတိအမှတ်ပြုတန်ဖိုးထားပြီးနားလည်အောင်ကူညီပေးရန်ဖြစ်သည်ဖန်ဆင်းရှင်ဆိုသောစကားလုံး၏တကယ်အဓိပ္ပာယ်ကိုပိုပြီးနက်နဲစွာနားလည်သဘောပေါက်နိုင်ရန်အတွက်လည်းဖြစ်ပြီးဖန်ဆင်းခြင်းဆိုသောအမည်နာမ၏စစ်မှန်သောအဓိပ္ပာယ်ပေါ်ပိုမိုနက်နဲသောနားလည်မှုကိုရရှိနိုင်ရန်အတွက်ဖြစ်သည်အလွန်ကျယ်ပြန့်သည်ဆိုသောစကားလုံးကဘာကိုဖော်ပြလေရှိသနည်းပင်လယ်သို့မဟုတ်စัจ java လားအလွန်ကျယ်ပြန့်သောစัจ java လားသို့မဟုတ်အလွန်ကျယ်ပြန့်သောပင်လယ်ကဲ့သို့အရာမျိုးတို့အကြမ်းမြင်အသုံးပြုသည်စัจ java လား၏ကျယ်ပြန့်မှုနှင့်နက်ရှိုင်းမှုသည်လူသား၏နားလည်မှုထက်ကျော်လွန်ပြီးသူတို့လေးစားရှုမောမှုအပြည့်ရှိသောလူသား၏စိတ်ကူးထင်မြင်မှုကိုဖန်ဆာသောအရာတစ်ခုဖြစ်သည်သူ၏ထူးခြားစမ်းကြယ်မှုနှင့်နက်နဲမှုသည်မျက်စိနှင့်မြင်နိုင်မှုအတွင်းမှာရှိတော်လဲလက်လန်းမမီနိုင်သောနေရာ၌ရှိ၏ပင်လယ်ကိုသင်စဉ်းစားကြည့်သောအခါသူ၏အကျယ်အဝန်းကိုသင်စဉ်းစားသည်အကန့်အသတ်မရှိဘူးဟုထင်ရသည်သူ၏စမ်းကြယ်မှုနှင့်ပါဝင်မှုကိုသင်ခံစားနိုင်သည်ထို့ကြောင့်ဘုရားသခင်၏ချစ်ခြင်းကိုဖော်ပြရန်အလွန်ကျယ်ပြန့်သည်ဆိုသောစကားလုံးကိုအသုံးပြုခဲ့ခြင်းဖြစ်သည်၎င်းသည်ညီမျှတန်မိုးရှိသည်ဆိုသည်ကိုလူတို့ခံစားရရန်သူချစ်ခြင်း၏ကြီးမြတ်သောအလှပကိုခံစားရရန်ဘုရားသခင်၏ချစ်ခြင်း၏စွမ်းအားသည်အဆုံးအစမရှိဖြစ်ပြီးကျယ်ပြန့်သည်ဆိုသည်ကိုခံစားရစေရန်လူတို့ကိုကူညီရန်အတွက်ဖြစ်သည်သူချစ်ခြင်း၏တန်ရှင်းမြင့်မြတ်ခြင်းနှင့်သူချစ်ခြင်းမှတစ်ဆင့်ဖွင့်ပြသောဘုရားသခင်၏ထိပါစော်ကား၍မရနိုင်ခြင်းနှင့်ဂုဏ်ကျက်သည်ကိုခံစားနိုင်အောင်ကူညီပေးရန်အတွက်ဖြစ်သည်ယခုအလွန်ကျယ်ပြန့်သည်ဆိုခြင်းကဘုရားသခင်ချစ်ခြင်းကိုဖော်ပြရန်အတွက်တင့်တော်သောစကားလုံးဖြစ်သည်ဟုသင်တို့ထင်သလောဘုရားသခင်ချစ်ခြင်းကဤစကားလုံးနှလုံးအလွန်ကြီးမားသည်နှင့်အလွန်ကျယ်ပြန့်သည်ဆိုသည်တို့နှင့်လ
ပြောညီနိုင်သလောလုံးဝပြောညီနိုင်သည်လူသားဘာသာစကားမှာဤစကားလုံးနှလုံးသာနှိုင်းယှဉ်ကြည့်လျင်သင့်တော်သည်ဖျားသခင်ချစ်ချင်းကိုဖော်ပြရန်နှိုင်းယှဉ်ကြည့်လျင်နီးစပ်သည်သင်တို့ဤကဲ့သို့မထင်ဘူးလောသင်တို့ကိုဖျားသခင်ချစ်ချင်းကိုဖော်ပြခိုင်းလျင်ဤစကားလုံးနှလုံးကိုသုံးမည်လောသင်တို့မသုံးပြရန်ဖြစ်နိုင်ခြေအများဆုံးပင်ဖြစ်သည်အဘဲကြောင့်ဆိုသောဘုရားသခင်ချစ်ချင်းပေါ်သင်တို့၏နားလည်ခြင်းနှင့်အတိအမှတ်ပြုတန်ဖိုးထားခြင်းတို့ကပြန်ပြူးသောအယူဆပေါ်မှာကန့်သက်ထားပြီးသုံးဘက်မြင်နေရာ၏အမြင့်ကိုမတက်လှမ်းသေးသောကြောင့်ဖြစ်သည်သို့ဆိုလျှင်သင်တို့ကိုဘုရားသခင်၏ချစ်ချင်းကိုဖော်ပြခိုင်းလျင်သင်တို့မှာစကားလုံးမရှိဘူးဟုသင်တို့ခံစားရလိမ့်မည်သင်တို့ဘာမျှမပြောနိုင်ဘဲနှင့်ပင်ရှိလိမ့်မည်ယနေ့ငါပြောသောဤစကားလုံးနှလုံးသည်သင်တို့အတွက်နားလည်ရန်ခံနိုင်သည်သို့မဟုတ်သင်ဤအတိုင်းပင်သဘောမတူခြင်းဖြစ်နိုင်သည်၎င်းကဘုရားသခင်ချစ်ချင်းပေါ်သင်၏အတိအမှတ်ပြုခြင်းနှင့်နားလည်ခြင်းကအပေါ်ယံဆန်ပြီးကျင်းမြောင်းသောနယ်ပယ်မှာရှိသည်ဟုပင်ဆိုနိုင်သည်ဖျားသခင်ကတကူကောင်းမဆန်မှုဟုယခင်ကငါပြောခဲ့သည်တကူကောင်းမဆန်မှုဟုသောစကားကိုသင်တို့မှတ်မိသည်ဖျားသခင်ချစ်ချင်းသည်တကူကောင်းမဆန်ဟုသာဆို၍ရနိုင်မည်လော၎င်းကနေလွန်မကျင်းလေသလောဤချက်မှတခုခုရရန်အတွက်ဤကိစ္စကိုသင်တို့ပို့ပြီးစဉ်းစားတွေးတောသင်သည်အပေါ်ကအကြောင်းအရာကပထမဆုံးအံ့ဩဖွယ်မှာဘုရားသခင်၏စိတ်သဘောထားနှင့်သူ၏အနှစ်သာရကိုငါတို့မြင်သောအရာဖြစ်သည်လူတို့နှစ်ထောင်ပေါင်းချိုဖတ်ခဲ့သောပုံပြင်တစ်ပုဒ်ဖြစ်တော်လေသူ့မှာရိုးရှင်းသောဇာတ်ကွက်တစ်ခုရှိပြီးရိုးရှင်းသောဖြစ်ရပ်ကိုလူတို့ကိုမြင်စေသည်သို့တော်လည်းဤရိုးရှင်းသောဇာတ်ကွက်၌ပိုပြီးတန်ဖိုးရှိသောအရာတစ်ခုကိုငါတို့မြင်နိုင်သည်ဘုရားသခင်၏စိတ်သဘောထားနှင့်သူ၏အရာအလုံးနှင့်ဖြစ်ခြင်းတို့ဖြစ်သည်သူမှာရှိသောဤအရာတို့ကဘုရားသခင်ကိုယ်တော်တိုင်ကိုကိုးစားပြုပြီးဘုရားသခင်ကိုယ်တိုင်၏အတွေးတို့၏ဖော်ပြချက်တစ်ခုဖြစ်သည်ဘုရားသခင်ကသူ့အတွေးတို့ကိုဖော်ပြသောအခါဤအရာကသူ့နှလုံးသားထဲမှအတန်၏ဖော်ပြခြင်းတစ်ခုဖြစ်သည်သူ့ကိုနားလည်နိုင်သောသူများသူ့ကိုသိပြီးသူ့ကိုနားလေသဘောပေါက်သောသူများရှိရန်သူမျှော်လင့်သည်သူ့နှလုံးသား၏အတန်ကိုကြားနိုင်ပြီးသူ့အလိုတော်ကိုဖြည့်ဆည်းရန်တက်ကြွစွာလက်တွဲလုပ်ကိုင်နိုင်သောသူတို့ရှိရန်သူမျှော်လင့်သည်သခင်ယေရှုလှုပ်ဆောင်သောဤအရာတို့သည်ဘုရားသခင်၏တိတ်ဆိတ်သောဖော်ပြချက်ဖြစ်သည်နောက်တစ်ခုအတွက်ဤစာပိုက်ကိုကြည့်ကြစို့လာဇရု၏သေခြင်းမှရှင်ပြန်ထမြောက်ခြင်းကဘုရားသခင်ကိုဖုံးထင်ရှားစေသည်ဤစာပိုက်ကိုဖတ်ပြီးသင်တို့၏အမြင်ကအဘယ်နည်းသခင်ယေရှုပြသခဲ့သောဤတကိုး၏အဓိပ္ပာယ်ကယခင်ကတစ်ခုထက်ပိုပြီးကြီးမားသည်ကျောင်းမှာသေသောသူကိုအုတ်ဂူမှပြန်ပြီးရှင်စေခြင်းထက်ညီသည့်အံ့ဩဖွယ်ကားမျှပိုပြီးအံ့ဩစရာမကောင်းပေသခင်ယေရှုကဤကဲ့သို့အရာမျိုးကိုလုပ်ခြင်းသည်ထိုခေတ်မှာအတော်ပင်ရှိပါ၏ဘုရားသခင်ကလူစားတီးဖြစ်လာသောအတွက်ကြောင့်လူတို့ကသူ၏ရုပ်ပိုင်းဆိုင်ရာအသွင်ပြင်သူ၏လက်တွေ့ကျသောအပိုင်းသူ၏မထင်ရှားသောအပိုင်းကိုမြင်နိုင်သည်တချို့လူတို့ကသူ့ထံ၌ရှိပုံရသောအားအင်တချို့သို့မဟုတ်သူ၏ဇယိုက်လက္ခဏာတချို့ကိုမြင်ပြီးနားလည်လျင်ပင်သခင်ယေရှုကမြည်သည့်နေရာကလာသည်သူ၏တကယ်အနှစ်သာရကမြည်သည်နီနောက်ထပ်တကယ်တမ်းမြည်သည်တို့ကိုသူထက်လုပ်နိုင်သည်ဆိုသည်ကိုမြည်သူမျှမသိပေဤရာအလုံးကိုလူသားမျိုးနွယ်ကအသိရှိပေလူတို့တော်တော်များများကဤရာ၏တတ်သေးကိုလိုချင်ကြပြီးအမှန်တရားကိုသိလိုကြသည်ဘုရားသခင်ကသူကိုယ်တိုင်၏ဝိသေသလက္ခဏာကိုတတ်သိပြရန်တခုခုလုပ်ပြနိုင်သလောဘုရားသခင်တို့၎င်းကအလွန်လွယ်လွန်း၏အလွန်လွယ်ကူသောအရာဖြစ်သည်
သူ၏ဝိသေသလက္ခဏာနှင့်အနှစ်သာရကိုသက်သေပြရန်မည်သည့်နေရာ၌မဆိုမည်သည့်အချိန်၌မဆိုသူတစ်ခုခုလုပ်ပြနိုင်သည်သို့တော်လည်းဘုရားသခင်ကအမှုအရာတို့ကိုအစီအစဉ်နှင့်အဆင့်တို့နှင့်လှုပ်ဆောင်ခြင်းဖြစ်သည်သူသည်အကြောင်းအရာတို့ကိုလက်လွတ်စပယ်မလုပ်ပေလူသားမျိုးနွယ်မှမြင်ရရန်အတွက်အဓိပ္ပာယ်ရှိဆုံးအရာတစ်ခုကိုလုပ်ရန်တင့်တော်သောချိန်နှင့်တင့်တော်သောအခွင့်အရေးကိုသူကြည့်သည်ဤချက်ကသူ၏အာဏာနှင့်သူ၏ဝိသေသလက္ခဏာကိုသက်သေပြသည်သို့ဆိုလျှင်လာဇရု၏ရှင်ပြန်ထမြောက်ခြင်းကသခင်ယေရှု၏ဝိသေသလက္ခဏာကိုသက်သေပြသလောကျမ်းစာ၏ဤစာပိုက်ကိုကြည်ကြစို့လာဇရုထွက်၍လာလောဟုကြီးစွာသောအသံနှင့်ဟစ်ခေါ်တော်မူ၏ထိုအခါသေလွန်သောသူသည်ထွက်လာ၏သခင်ယေရှုကဤကဲ့သို့လှုပ်ဆောင်လိုက်သောအခါသူတစ်ခုသာပြောခဲ့သည်လာဇရုထွက်၍လာလောထိုအချိန်တွင်လာဇရုကသူ့အုပ်ကူမှထွက်လာသည်သခင်ယေရှုမြွက်ကြားခဲ့သောစကားတခွန်းကြောင့်၎င်းသည်ပြီးမြောက်ခဲ့သည်ဤချိန်ကာလမှာသခင်ယေရှုကရှစ်ပလင်တစ်ခုမပြင်ဆင်ခဲ့ပေအခြားပြုမှုတို့ကိုမလုပ်ခဲ့ပေတခုသာသူပြောခဲ့သည်ဤသည်ကိုအံ့ဩဖွယ်ဟုခေါ်မည်လောအမိန့်ဟုခေါ်မည်လောသို့မှမဟုတ်မော်စွမ်းတစ်ခုလောအပေါ်ယံကိုကြည့်လျင်အံ့ဩဖွယ်ရာတစ်ခုဟုခေါ်နိုင်သည်ယခုခေတ်ရှုထောင့်မှကြည့်လျင်ဤသည်ကိုသင်တို့အံ့ဩဖွယ်ရာဟုပင်ခေါ်ဆိုနိုင်သေးသည်သို့တော်လည်းတေချာသည်မှာဝိညာဉ်တစ်ခုကိုတေခြင်းမှပြန်ရှင်သန်စေသောမော်ဂါထာတစ်ခုဟုမခေါ်နိုင်ပေမော်စွမ်းတစ်ခုလုံးဝမဟုတ်ပေဤအံ့ဩဖွယ်ရာကအလွန်ပင်တာမန်ဖြစ်သောဖန်ဆင်းရှင်၏အာဏာထုတ်ပေါ်ပြသခြင်းအသေးစားတစ်ခုပင်ဖြစ်သည်ဟုပြောမည်ဆိုလျှင်မှန်ကန်၏၎င်းသည်ဘုရားသခင်၏အာဏာနှင့်အရေးချင်းဖြစ်သည်လူတစ်ယောက်ကိုသေစေရန်သူ့ဝိညာဉ်ကသူ့ကိုယ်ခန္ဓာမှထွက်ပြီးမရဏနိုင်ငံကိုပြန်သွားရန်သို့မဟုတ်အဘယ်ရက်ကိုပင်သွားရန်ဖြစ်ပါစေဘုရားသခင်၌အာဏာရှိသည်လူတစ်ယောက်သေသောအခါသေပြီးနောက်သူတို့ဘယ်ကိုသွားမည်စသည်တို့ကိုဘုရားသခင်ကသတ်မှတ်သည်ဤသည်ကိုသူမြည်သည့်အချိန်နှင့်မြည်သည့်နေရာ၌မဆိုလုပ်နိုင်သည်သူသည်လူသားအဖြစ်ပြတ်တို့အရာဝတ္ထုတို့စัจ java လားသို့မဟုတ်ဒီနေရာတို့၏ကန့်သတ်ထားခြင်းကိုမခံရပေသူလှုပ်ချင်သည်ဆိုလျှင်သူလှုပ်နိုင်သည်အဘဲကြောင့်ဆိုသောအရာအလုံးနှင့်တက်ရှိအလုံးသည်သူ့အုပ်စိုးမှုအောက်၌ရှိပြီးအရာအလုံးသည်သူ၏စကလုံးသူ၏အာဏာအားဖြင့်အသက်ရှိသည်သေသည်သူသည်သေသူတစ်ယောက်ကိုပြန်ရှင်စေနိုင်သည်ဤသည်မှာလည်းသူဘယ်ချိန်ဘယ်နေရာ၌မဆိုပြုလုပ်နိုင်သောအရာဖြစ်သည်၎င်းသည်ဖန်ဆင်းရှင်သာလျှင်ပိုင်ဆိုင်သောအာဏာဖြစ်သည်လာဇရုကိုသေခြင်းမှပြန်ရှင်စေခြင်းကဲ့သို့အရာတစ်ခုကိုသခင်ယေရှုကလှုပ်ဆောင်သောအခါသူ၏ရည်မှန်းချက်ကလူသားတို့အတွက်သက်သေပြရင်နှင့်စာတန်မြင်ရန်အတွက်ဖြစ်ပြီးလူသားမျိုးနွယ်၏အရာရာတိုင်းလူသားမျိုးနွယ်၏ရှင်ခြင်းနှင့်သေခြင်းသည်ဖျားသခင်ကသတ်မှတ်သည်ဆိုသည်ကိုလူသားတို့နှင့်စာတန်ကိုသိစေရန်ဖြစ်ပြီးသူသည်လူစားတီးဖြစ်လာတော့လေမြင်နိုင်သောရုပ်ဝတ္ထုလောကနှင့်လူတို့မမြင်နိုင်သောဝိညာဉ်လောကမှာပါအုပ်စိုးလျက်ရှိနေသည်ဆိုသည်ကိုစာတန်ကိုသိစေရန်ဖြစ်သည်၎င်းသည်လူသား၏အရာရာတိုင်းကစာတန်၏အုပ်ချုပ်မှုအောက်မှာမရှိဘူးဆိုသည်ကိုလူသားတို့နှင့်စာတန်ကိုသိစေရန်ဖြစ်သည်၎င်းသည်ဘုရားသခင်၏အာဏာကိုဖွင့်ပြခြင်းနှင့်ထုတ်ဖော်ပြသခြင်းဖြစ်သည်၎င်းသည်လူသားမျိုးနွယ်၏ရှင်ခြင်းနှင့်သေခြင်းသည်ဘုရားသခင်၏လက်ထဲ၌ရှိ၏ဆိုသည်ကိုအရာအလုံးစီသို့သတင်းစကားပေးပို့ရန်အတွက်ဘုရားသခင်၏နည်းတစ်ခုလည်းဖြစ်သည်သခင်ယေရှု၏လာဇရုကိုသေခြင်းမှပြန်လည်ရှင်ပြန်ထမြောက်စေခြင်းဆိုသော
ဤချင်းကပ်ပုံမျိုးကလူသားမျိုးနွယ်ကိုတင်ကြားညွှန်ကြားရန်ဖန်ဆင်းရှင်အတွက်နီလန်တစ်ခုဖြစ်သည်၎င်းသည်လူသားမျိုးနွယ်ကိုညွှန်ကြားရန်လူသားမျိုးနွယ်ကိုထောက်ပံ့ရန်သူ၏အရေးချင်းနှင့်အာဏာကိုသူအသုံးပြုသောခိုင်မာသောအပြုအမူတစ်ခုဖြစ်သည်၎င်းသည်အရာအလုံးကိုအုပ်ချုပ်သောသူ၏အမှန်တရားကိုလူသားမျိုးနွယ်ကိုမြင်စေရန်ဖန်ဆင်းရှင်အတွက်စကလုံးတို့မပါသောနီလန်တစ်ခုဖြစ်သည်၎င်းသည်သူမှလွယ်ပြီးတခြားကယ်တင်ခြင်းမရှိဆိုသည်ကိုလက်တွေ့အပြုအမူတို့မှဆင့်လူသားမျိုးနွယ်ကိုပြောပြရန်နီလန်တစ်ခုဖြစ်သည်ဤကဲ့သို့လူသားမျိုးနွယ်ကိုသူ့ညွှန်ကြားခြင်း၏ငြိမ်သက်သောနီးနာမျိုးသည်ထာဝရတည်သည်၎င်းသည်ပယ်ဖြတ်၍မရသောအရာဖြစ်သည်၎င်းသည်လူသား၏နှလုံးသားကိုအံ့ဩထိတ်လန့်သွားစေပြီးမည်သည့်အခါမျှပျောက်ကွယ်မသွားမည်ဉာဏ်လင်းပွင့်ခြင်းကိုရရှိစေသည်လာဇရု၏သေခြင်းမှရှင်ပြန်ထမြောက်ခြင်းကဘုရားသခင်ကိုဖုံးထင်ရှားစေသည်ဤချက်ကဘုရားသခင်၏နောက်လိုက်တယောက်ချင်းစီတိုင်းပေါ်လေးနက်သောတက်ရောက်မှုတစ်ခုရရှိစေသည်ဤဖြစ်ရပ်ကိုလေးလေးနက်နက်နားလည်သောလူတိုင်းကိုဘုရားသခင်သာလျှင်လူသားမျိုးနွယ်၏သေခြင်းနှင့်ရှင်ခြင်းကိုအမိန့်ပေးနိုင်သည်ဆိုသောအမြင်ကိုနားလည်မှုကိုခိုင်မြဲစေသည်ဘုရားသခင်ကဤကဲ့သို့အာဏာမျိုးရှိတော်လဲလာဇရု၏ရှင်ပြန်ထမြောက်ခြင်းမှတဆင့်လူသားမျိုးနွယ်၏သေခြင်းနှင့်ရှင်ခြင်းပေါ်သူ၏ပိုင်ဆိုးမှုကြောင့်ကိုအတိပေးပို့လိုက်တော်လဲ၎င်းကသူ၏အဓိကအလုံးမဟုတ်ပေဘုရားသခင်ကတစုံတစ်ခုကိုအတိတ်ပဲမရှိပဲလုပ်လေမရှိပေသူလုပ်သောအရာတစ်ခုစီတိုင်း၌ကြီးမားသောတန်ဖိုးရှိပြီးထိုအရာတစ်ခုစီတိုင်းကဘန္နာရိုက်ထဲရှိတာလွန်ထူးကဲသောယတနာများဖြစ်ကြသည်လူတစ်ယောက်အားသူ၏သင်္ချိုင်းကူအထဲမှပြန်ထွက်လာစေခြင်းကိုသူ့အလုပ်၏အဓိကသို့မဟုတ်တခုရီသောပန်းတိုင်သို့မဟုတ်ကိစ္စဖြစ်လုံးဝလုံးမည်မဟုတ်ပေဘုရားသခင်သည်အတိတ်ပဲမရှိသောအရာတစ်ခုမျှလုံးမည်မဟုတ်ပေလာဇရုကိုသေခြင်းမှရှင်ပြန်ထမြောက်စေခြင်းတစ်ခုကဘုရားသခင်၏အာဏာကိုထုတ်ဖော်ပြသရန်လုံလောက်သည်၎င်းသည်သခင်ယေရှု၏ဝိသေသလက္ခဏာကိုသက်သေပြရန်လုံလောက်သည်ထို့ကြောင့်သခင်သည်ဤကဲ့သို့အံ့ဩဖွယ်ရာမျိုးကိုထပ်မံမလုပ်ခဲ့ခြင်းပင်ဖြစ်သည်ဖျားသခင်သည်သူ၏ကိုယ်ပိုင်စည်းမျဉ်းတို့နှင့်အကြောင်းအရာတို့ကိုလှုပ်ဆောင်သည်လူသားဘာသာစကားတွင်ဖျားသခင်ကအလုပ်ကိုလေးလေးနက်နက်လုပ်သည်ဆိုတဲ့ကဲ့သို့ဖြစ်သည်ဆိုလိုသည်မှာဖျားသခင်ကအမှုအရာတို့ကိုလှုပ်ဆောင်သောအခါသူ့အလုပ်၏အရွယ်ချက်မှလမ်းလွဲမသွားပေဤစစ်၌မြည်သည့်အလုပ်ကိုသူလှုပ်ဆောင်လိုသည်ဆိုသည်နှင့်သူမြည်သည်ကိုပြင်းမြောက်စေလိုသည်ဆိုသည်ကိုသူသိပြီးသူ၏အစီအစဉ်နှင့်အညီတင်းကျပ်စွာအလုပ်လုပ်ပါလိမ့်မည်ဖောက်ပြန်ပျက်စီးသောလူတစ်ယောက်ကဤကဲ့သို့ရေးချင်းမျိုးရှိလျင်လူတို့ကသူ့ကိုဥညွှတ်ကြရန်သူတို့ကိုသူထိန်းချုပ်နိုင်ပြီးဝါမျိုးနိုင်ရန်အတွက်သူမည်မျှအထင်ကြီးစရာကောင်းသည်ဆိုသည်ကိုတခြားလူတို့သိအောင်သူ၏အရေးချင်းကိုဖွင့်ပြရန်နည်းလမ်းတို့ကိုစဉ်းစားနေပါလိမ့်မည်၎င်းသည်စာတန်စီမှလာသောစိုးရုပ်ခြင်းပင်ဖြစ်သည်ဤသည်ကိုဖောက်ပြန်ပျက်စီးခြင်းဟုခေါ်၏ဖျားသခင်မှာဤကဲ့သို့စိတ်သဘောထားမျိုးမရှိပေဤကဲ့သို့အနှစ်သာရမျိုးမရှိပေအမှုအရာတို့ကိုသူလှုပ်ဆောင်ရမှာသူ၏ရွယ်ချက်ကသူ့ကိုယ်သူထုတ်ဖော်ကြွားဝါရန်မဟုတ်ပဲလူသားမျိုးနွယ်ကိုဖွင့်ပြခြင်းလမ်းညွှန်ခြင်းတို့ပံ့ပိုးရန်အတွက်ဖြစ်သည်ထို့ကြောင့်ဤကဲ့သို့အရာမျိုးကိုတမန်ကျမ်းစာမှာဥပမာအနည်းငယ်ကိုပင်တွေ့ရသည်၎င်းကသခင်ယေရှု၏အရေးချင်းတို့ကအကန့်အသတ်ရှိသည်ဟုမဆိုလိုသို့မဟုတ်ဤကဲ့သို့အရာမျိုးကိုမလုပ်နိုင်ဟုမဆိုလိုပေဘုရားသခင်ကဤသည်ကိုမလုပ်လိုခြင်းတသက်ဖြစ်သည်အဘဲကြောင့်ဆိုသောသခင်ယေရှုကလာဇရုကိုသေခြင်းမှရှင်ပြန်ထမြောက်စေခြင်းကအလွန်ပင်လက်တွေ့ကျသောအရေးပါမှုပါဝင်ပြီးဘုရားသခင်ကလူစားတီဖြစ်လာခြင်း၏
အဓိကအလုပ်သည်ထူးခြားအံ့ဩဖွယ်ရာတို့ကိုလှုပ်ဆောင်ရန်အတွက်မဟုတ်ခြင်းကြောင့်လူတို့ကိုသေခြင်းမှပြန်လည်ရှင်သန်အောင်လုပ်ခြင်းမဟုတ်ဘဲလူသားမျိုးနွယ်ကိုရွေးနှုတ်ခြင်းအလုပ်ဖြစ်၍ပင်ဖြစ်သည်ထို့ကြောင့်သခင်ယေရှုလှုပ်ဆောင်ခဲ့သောအလုပ်အများစုကလူတို့ကိုသင်ကြားခြင်းသူတို့အတွက်ထောက်ပံ့ပေးခြင်းကူညီခြင်းဖြစ်ပြီးလာဇရုကိုသေခြင်းမှရှင်ပြန်ထမြောက်အောင်ပြုလုပ်ခြင်းကသခင်ယေရှုလုပ်ခဲ့ခြင်းတို့၏သေးငယ်သောအပိုင်းသာဖြစ်သည်တဖန်ကြွားလုံးထုတ်ခြင်းကဖျားသခင်အနှစ်သာရမဟုတ်ဘူးဟုသင်တို့ဆိုနိုင်သည်ထို့ကြောင့်အံ့ဩဖွယ်ရာတို့ကိုထပ်ပြီးမပြခြင်းကကန့်သက်ချက်များကိုတမင်လုပ်နေခြင်းမဟုတ်တဲ့ကဲ့သို့အခြေအနေရကန့်သက်ချက်တို့ကြောင့်လည်းမဟုတ်ပေသေချာသည်မှာအရေးချင်းမရှိ၍မဟုတ်ပေသခင်ယေရှုကလာဇရုကိုသေခြင်းမှပြန်လည်ခေါ်ဆောင်သောအခါစကားတစ်ခွန်းကိုသူအသုံးပြုခဲ့သည်လာဇရုထွက်၍လာလော့ဤသည်မှလွဲပြီးတခြားမပြောပေဤစကားလုံးတို့ကဘာကိုကူစားပြုသနည်းဘုရားသခင်သည်သေသူကိုပြန်ရှင်စေခြင်းအပါအဝင်အရာအလုံးကိုစကားပြောခြင်းမှတစ်ဆင့်ပြီးမြောက်စေနိုင်သည်ဆိုသည်ကိုကူစားပြုသည်ဘုရားသခင်ကအရာအလုံးကိုဖန်ဆင်းခဲ့သောအခါကမ္ဘာကြီးကိုသူဖန်ဆင်းခဲ့သောအခါ၌စကားလုံးတို့နှင့်ပင်လုပ်ခဲ့သည်အမိန့်ပေးစကားအာဏာပါဝင်သောစကားလုံးတို့ကိုသူအသုံးပြုခဲ့ပြီးဤကဲ့သို့အရာအလုံးကိုဖန်ဆင်းခဲ့သည်ဤကဲ့သို့ပင်ပြီးမြောက်ခဲ့သည်သခင်ယေရှုပြောခဲ့သောဤစကားတစ်ခွန်းကဘုရားသခင်ကကောင်းကင်မြေကြီးနှင့်အရာအလုံးကိုဖန်ဆင်းခဲ့သောအခါသူပြောခဲ့သောစကားလုံးတို့လိုပင်ဖြစ်သည်ဘုရားသခင်အာဏာဖန်ဆင်းရှင်အရေးချင်းတို့ညီတူညီမျှပါဝင်သည်ဘုရားသခင်နှုတ်မှလာသောစကားလုံးတို့ကြောင့်အရာအလုံးသည်ဖြစ်ပေါ်လာပြီးရက်တည်လာသည်ဤကဲ့သို့ပင်သခင်ယေရှု၏နှုတ်ကလာသောစကားလုံးတို့ကြောင့်လာဇရုသည်သူ့အုပ်ကူမှလမ်းလျှောက်ထွက်လာခဲ့သည်၎င်းသည်ဘုရားသခင်လူစားတိကထုတ်ဖော်ပြသပြီးအကောင်အထည်ဖော်ခဲ့သောသူ၏အာဏာဖြစ်သည်ဤအာဏာနှင့်အရေးချင်းမျိုးသည်ဖန်ဆင်းရှင်နှင့်သက်ဆိုင်ပြီးဖန်ဆင်းရှင်ကအကောင်အထည်ဖော်ခဲ့သောလူသားနှင့်သက်ဆိုင်သည်၎င်းသည်ဘုရားသခင်ကလာဇရုကိုသေခြင်းမှရှင်ခြင်းကိုတည်ဆောင်လာခြင်းအပြင်လူသားမျိုးနွယ်ကိုသင်ကြားပေးသောနားလည်ခြင်းဖြစ်သည်ဤကောင်းစဉ်မှာဤမျှလောက်ပင်ဖြစ်သည်